မင်္ဂလာပါဗျဒီနေ့တော့ကျွန်တော်တို့ဗာလေးပြောမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ fabfliter procedure เนาะအဲ့ဟာနဲ့ fs2 တွေမှာ side chain ဘယ်လိုလုပ်မလဲပေါ့เนาะအဲ့ compressor နဲ့အဲ့ဒါလေးကိုကျွန်တော်ပြောကြည့်မှာဖြစ်ပါတယ်ခင်ဗျအဲ့တော့ကျွန်တော်မပြောခင်မှာကျွန်တော်ဒီမှာ cork လေးတစ်ခုကျွန်တော်ရေးထားလိုက်မယ်နော်ဒီကောင်ပြီးရင်ဒီကောင်ကိုကျွန်တော် cake မှာ cake နဲ့ side chain လုပ်မှာပေါ့နော်ဒါဒီလိုမျိုးပေါ့โอเคအဲ့နှစ်ခုကိုကျွန်တော်တို့ side chain လုပ်မယ် side chain ကိုလုပ်ဖို့အတွက်ကိုကျွန်တော် measure thread ကိုကျွန်တော်တို့ထည့်လိုက်မယ်ဒီ kit ကို1မှာထားလိုက်မယ်เนาะဒီ serum တန်လေးကိုကျွန်တော်2မှာထားလိုက်မယ်เนาะတိသွားအောင်ကျွန်တော်ရေးလိုက်မယ် rename လေးပေးထားလိုက်မယ်โอเคပြီးသွားလို့ရှိရင်ကျွန်တော်တို့ side chain လောက်မှာ procedure နဲ့ side chain လောက်မှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ procedure ကိုကျွန်တော်ခေါ်လိုက်မယ်เนาะဒီကောင် compressor ဖြစ်ပါတယ်เนาะโอเคเนาะ kit ကနေ serum နဲ့ side chain လေးကျွန်တော်ထည့်လိုက်မယ်เนาะ side chain ထည့်လိုက်မယ်ပြီးသွားလို့ရှိရင်ဘာလို့ရမလဲဆိုတော့ procedure serum နဲ့ကိုပြန်သွားမယ် procedure တွေကိုကျွန်တော်တို့ဝင်မယ်ဝင်ပြီးသွားရင်ဒီမှာနောက် detail setting ဆိုလေးရှိအဲ့ဒါကိုသွားမယ်ပြီးရင်နောက် VST webber setting ဆိုလေးရှိရဒီပေါ့နော်ဒီ plug ပုံတွေနဲ့ဒီဆက်သွားပုံတွေနဲ့အဲ့ဒါကိုဝင်မယ် processing တွေကိုဝင်မယ်ဒီ processing တွေကိုဝင်မယ်ပြီးသွားရင်ဒီမှာ studio side chain ဆိုတာတွေ့လိုက်မယ်အဲ့ကောင်နော် right click ထောက်ပဲဖြစ်တခုခုပေါ့နော်အဲ့မှာကျွန်တော်ဒီမှာတခုလေးရှိရတော့ kick ပဲပေါ်နေတယ်အဲ့ကောင်ပဲတန်းပြီးကျွန်တော်ရွေးလိုက်မယ်โอเคပြီးသွားရင်နော်သူရဲ့ plugin ရှိကိုကျွန်တော်ပြန်သွားမယ်ပြန်သွားပြီးတော့ဖွင့်ကြည့်မယ်ဆိုရင်နောက်တော့အလုံးမလုပ်သေးဘူးsignal တော့ပြနေပြီပေါ့ဘာလို့ရမလဲဆိုတော့ဒီမှာ side chain ဆိုတာလေးရှိတယ်နော် side chain ဆိုတဲ့နေရာလေးရှိတယ်အဲ့နေရာလေးကိုကျွန်တော်သွားမယ်သွားပြီးရင်တော့ internet ဖြစ်နေတယ်နော်ဒီမှာ external ကိုပြောင်းမယ်နော်ဒီ side chain မဟုတ်ပါဘူးနော်external input ကိုကျွန်တော်ပြောင်းပေးမယ်ပြောင်းပေးတော့မှတော့ side chain ကအလုံးလုံးမယ်နော်အဲ့ကြတော့မှကျွန်တော်လိုသလို threshold တွေ ratio တွေ attack တွေ release တွေကိုကျွန်တော်ဆော့မယ်ကစားမယ်အဲ့ကကျွန်တော်တေချာတိတာအောင်ကျွန်တော် threshold တွေကိုအစုံလေးကျွန်တော်ချလိုက်မယ်နော်ဒါအဲ့ဒါကျွန်တော် kit နဲ့ side chain ပြီးပါပြီဖြစ်ပါတယ်ခင်ဗျနော် kit ထားခြင်းတဲ့နေရာမှာထားမယ် side chain အဲ့တိုင်းပဲသွားနေရမယ်နော် kit ကြာတဲ့နေရာတိုင်းကိုသူက side chain လုပ်ပေးပါမှာဖြစ်ပါတယ်ခင်ဗျဒါကတော့ကျွန်တော်တို့နော် fabfliter pro c2 နဲ့ကျွန်တော် side chain လုပ်တဲ့နည်းလေးပဲဖြစ်ပါတယ်ခင်ဗျ